အကြရတဲ့ရည်ရွယ်ချက်တက္ကသိုလ်ဒီသာပမောက္ခဆရာကြီးကလည်းဆရာတဆူဖြစ်နေခြင်းကြောင့်သိရှိပါတယ်နော်တကယ်ဒီမင်းသားလဲသူတိုင်းဒီမှာဖြစ်ပြီးအုပ်ချုပ်မင်းလုပ်တဲ့ရှင်မင်းရာတို့ရရှိသွားပြီတက္ကသိုလ်ဆရာကြီးကြွလန်ရန်လဲအကြောင်းပြလိုက်တက္ကသိုလ်ဆရာကြီးကလည်းဘာဥဒိချက်နဲ့ပြင့်ဖိတ်တယ်ဆိုရသိတော့လဲပညာရှိတရကောင်တဦးဖြစ်ခြင်းကြောင့်ကြွသွားလိုက်ပါတယ်နော်ဟိုရောက်တဲ့အချိန်ကကျတော့ရှင်မင်းကသူတို့ပြောကြသူသူကငယ်စဉ်ကရိုက်ခဲ့တဲ့ဒဏ်ရာတစ်ချက်ကိုမှတ်မိလားဆိုပြီးတော့ဆရာကြီးကိုပြန်ပြီးတော့မေးတယ်နော်အဲဒီခါမှဆရာကြီးကအဲဒီဒဏ်ရာတစ်ချက်ကိုအကြောင်းခံပြီးတော့ဆရာကြီးကိုပြစ်ဒဏ်ပေးတယ်ဆိုကြပါလို့ဒီခါမှဆရာကြီးကနေပြီးတော့အကယ်၍ဟိုရုံးကတည်းကဒီလိုမဆုံးဆုံးမှခဲ့လို့ဒီကိုကျင့်တရားကိုဖြစ်လည်ပြီးထိမ့်သိမ်းဆောင်ရမှုမဖြစ်ခဲ့ရင်အရှင်မင်းကြီးထိုးချင်ခရက်ကအသက်အန္တရာယ်ဖြစ်ကောင်းဖြစ်နိုင်တယ်ဒီလိုရှင်မင်းရာထူးရတော့မှာမဟုတ်ဘူးဟိုချင်းဟိုချင်းခါတော့ကဆရာကြီးကဆုံးဆုံးမှခဲ့ဘူးတဲ့အတွက်ဒီကိုချင်းတရားတွေကိုစောင့်သိလိုက်လို့အခုချင်းခါမှာဒီလိုရှင်မင်းရာထူးကိုရရှိခြင်းဖြစ်တာကိုပြန်ပြီးစဉ်းစားတော့မူပါဆိုပြီးတန်အုပ်တင်တဲ့အခါကျတော့မှသဘောပေါက်ပြီးတော့အဲ့ဒီခါကျမှအပြစ်မှလူကြီးချမ်းသာခွင့်ပေးလိုက်နော်ဒါကြောင့်လူမိုက်တို့ရဲ့သဘောကတော့ဘယ်လိုကြည့်လဲမာမဝုဒ္ဓပကုပတိကောင်းမွန်မှန်ကန်စွာသူတို့ကိုပြောဆိုဆုံးမခဲ့မယ်ဆိုရင်သိပြီးတော့ဒေါသကြီးတယ်ဒါလူမိုက်ရဲ့လက္ခဏာတစ်ခုပဲဒါကတော့ဥဒ္ဓနုသာသနာတော်ဘက်ကနေတဖန်လှည့်ပြီးတော့ပြောဦးမယ်ဆိုရင်ပေါ့နော်ညကစကားလေးနည်းနည်းပြန်ဆက်ဆက်ကြည့်အောင်အနယနယတိဒုံမေတော်အတုရာယာနိယောသတိဒုနယောတရားတော်ဟောတိသမ္မာဟုတောပကုပတိဝိနယံတောနာဇာနာတိသာဓုတတအတ္တနံဒုမေတောပညာမရှိတဲ့ငမိတ်သားဒီအနယနိမလမမဟုတ်ဒီကိုနယတိနိမလမလောက်ရွေ့ကြတတ်၏အတုရာယမတိုက်တွန်းသည်မတိုက်တွန်းတိုက်တဲ့လုပ်ငန်းရမျိုးကိုနိယုံဇတိလောက်တာလောက်ပါဟုတိုင်တွန်းတတ်၏ဒုနယောနိမလမံကြီးကိုတရားတော်အထွတ်အမြတ်ထတ်တတ်သည်ဟောသည်ဖြစ်၏မမကောင်းမွန်မှန်ကန်စွာဟုတ်တော်ပြောဆိုဆုံးမအပ်သည်ရှိသောပကုပတိအမြတ်ထတ်တတ်၏ဝိနယံလူဝိနီလူကျောယဟန်ဝိနီယဟန်ကျောကောနသနာတိမတိသတ္တမထိုကြောင့်တတ္တထိုလ်လူမိုက်ကိုအတ္တတနာမမြင်တွေ့ရခြင်းသည်သာသူကောင်းလှပါပေ၏အခင်တိဒီတိကအကြောင်းပြပြီးပြောတာနော်အဲ့ဒီထဲမှာအနယံနယတိဒုံမေတောအတုရာယနိယောဇတိဒုံနယောတရားတော်ဟောတိတမဟောတောပကုပတိဒုံနယောနိမလမံကိုတရားတော်အထွတ်အမြတ်ထတ်တတ်သည်ဟောတိဖြစ်၏ဒီဥစ္စာကတိတ်ဆိုးဘုရားရှင်တို့သာသနာတော်ဘက်ကတဖန်လှည့်ပြီးပြောမယ်ဆိုရင်ပေါ့ကတ္တဗဗျာရှင်လက်ထက်တော့အချိန်ခါကာလကကပိလအမည်ရှိတဲ့ညီဟန်တော်တပတ်အကြောင်းကြားဘူးတဲ့ပရိသတ်များလိုက်နော်သာသနာတော်နောက်ပိုင်းမှာသူကပရိယတိမသိကျွမ်းကျင်ပြီးတော့ဇဗေကျန်းခံတကျွမ်းတဲ့ဂုံတွေကိုအခြေခံပြီးတော့ဓမ္မကိုအဓမ္မလုပ်ကြတယ်အဓမ္မကိုလည်းဓမ္မလုပ်ကြတယ်ဝိနည်းခေါ်တဲ့ယဟန်ကျုပ်တွေကိုလည်းအဝိနည်းယဟန်ကျုပ်မဟုတ်ဘူးလို့လုပ်ကြတယ်ယဟန်ကျင့်လို့ဘုရားရှင်ပြညာထားတဲ့ဝိနည်းတွေကဝိနည်းမဟုတ်ဘူးလို့လုတ်ပြရုံနဲ့မကဝိနည်းမဟုတ်တဲ့ကျင့်တွေကိုလည်းဝိနည်းပါလို့ဒီလိုလုတ်ပြတယ်ဝိနည်းကောအဝိနည်းအဝိနည်းကောဝိနည်းဒီလိုလုတ်ပြတယ်နော်အဲ့ဒီပုံစံစနစ်ဖြင့်သူကသာသနာတော်မှာနေထိုင်ခဲ့တဲ့အတွက်ဘာလုတ်ခဲ့လဲနိမလမ်းမကိုအထွတ်အမြတ်ထားပြီးတော့သာသနာတော်မှာနေထိုင်ခဲ့တယ်နိမလမကြီးကိုအထွတ်မြတ်ထားပြီးသာသနာတော်မှာနေထိုင်ခဲ့တဲ့အတွက်ကြောင့်ဒီကမိလယဟန်ဘာဖြစ်တယ်လဲဒီနေ့မြင်းရဲ့ရောက်မြတ်နော်ကျုပ်အပယ်လေးဘုံကကျုပ်ခွေလုတ်ခွေမရချာသေးဘူးပြီးတော့လူမိုက်တို့ရဲ့သဘောကဘယ်လိုသဘောရှိလဲလို့မေးရင်နိမလမကိုနိမလမလုတ်ပြီးပြတ်တယ်မှားရင်မှားတယ်လို့သိတယ်ဆိုရင်ဒါကတစ်ဖက်ကကောင်းနေသေးတယ်ဒီအတိုင်းကရမာရကိုမှန်ပါတယ်သို့မဟုတ်မှားနေတဲ့ကျင့်စဉ်တစ်ခုကိုတိတ်ကောင်းပါတယ်လို့
ဆိုရင်ပြုဆက်တဲ့အန္တရာယ်ကြီးလာနော်ဒီချက်နဲ့ပတ်သက်ပြီးတော့နည်းနည်းလေးသဘောပေါက်အောင်တစ်ချိန်ကဟောခဲ့ဘူးတဲ့အပ္ပနကသုတ်တန်လေးလာရှိတဲ့ကောင်းလုံချက်ကလေးနည်းနည်းချက်ပြောမြတ်စွာဘုရားကောသလတိုင်းကြီးမှာခေတ္တသာဇာတိကြွတီတော့ကောသလတိုင်းတစ်ခုတော့လမ်းမကြီးတစ်ခုရဲ့အနိဒောတစ်ခုရဲ့အဝင်ဝမှာရှိတဲ့ကောသလတိုင်းရဲ့အချက်ချာကြတဲ့လမ်းမကြီးမှာ ဘိနမတိရှိနေတယ်။တာလအမိရှိတဲ့ဘုံနာရွာလေးတရွာဆက်ရောက်သွားတယ်။ဒီဘုံနာရွာကနောက်ခံကြောကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့တောအုပ်တစ်ခုတည်ရှိနေတယ်။ထိုတောအုပ်အတွင်ကိုယတိယဟန်သူတော်စင်းနေခမျောမြောက်ရောက်ရှိကြပါတယ်။ဒီတောအုပ်ကိုအခြေခံပြီးဒီတာလအမိရှိတဲ့ဘုံနာရွာကို ခေါ်စရကံရွာအဖြစ်အတိမှပြုတ်ပြီးတော့ဒီတော့အတွင်လာပြီးမိတင်းနေထိုင်တဲ့ယတိယဟံဝါဒမျိုးစုံပုဂ္ဂိုလ်တွေတော်တော်ခမ်းများများရောက်ရှိခဲ့ဘူးတဲ့။နောက်ဆုံးဦးဇင်းတို့မြတ်စွာဘုရားရောက်ရှိသွားပြီးဆိုကြပါစို့နော်။ဘုရားရှင်ရောက်ရှိသွားတဲ့အချိန်ခါမှာဒီတာလအမိရှိတဲ့ဘုံသားရွာကဘုံသားတွေကဘုရားရှင်တန်းချင်းကပြီးတော့ဆက်ရောက်လာတဲ့အခါဘုရားရှင်ကလည်းတံဝတရားအရာတရားဟောဖို့ရစပြီးစကားဆက
ma, agara wadi kore, kain leonde a jong jajan, diso nede radiafi, yonji zo gogwe, si gantare, siagong to magong ya shiva el a, timi gong to cook miki. Papilo miyadre, siabong zong diwa yahure, sura, siabong zone, nabuja. Wada bong zone, yabuja. Yede bong zone, yede yahan bong zone, pum ya buja. Wada bong zone needed, you got a money, or quaja weba hang as not are you? Machine feeling about getting a thing. Taja Agara, when you heard a kind of a jump judge, go where she got her. Yagon the Magom Yasila, Miro. Bonariga, What about the Yaligo Yoshi Jara? The two, the Mana, Germanatica, Pelu Hole. Natty Dina, Natty Yeda, Natty Hoot, and Natty Dugada, Dugada, Nagamana. Salami Bago, Natty Ayan Logo, Natty Prologo, Natty Mada, Natty Vida. Natty Dada, Oba Badiga, Natty Logi, the Mana, Germana, the Makada, the Mabadi Bana. Ye immense Alogan Prince, Alogan, the Abinja, this is Gadawa, but we didn't be what that Droga Hoja. Nima lama vi melu. Nima lama lobido. Honi jat. No? Abiorale. Nati dena. Velu mezoye atluye adjo atludedele adjole machiu. Nati yeda atludigi luile di atludigi jeje ludanae adjodiatra machiu. Nati huda. Ederigo. Lume buzu sasha ube melu. Velu gudo adjodiama. Mayahe. Nati dugada dugada nagaman and palangwi bago. Duzia dia duzia jadi go. Bed dia bed lunju lunju. Duzia jadi jok gongne ajo. Duzia dia di jok magongne ajo sura machi babu. Tega yi di sinna jiga. No? Eri wada teku. Gongna lo yile gongjo miya babu. Magongna lo lule magongjo miya babu. Eri wada teku go yaybi duni de buguri apu. Jambi sinna jiga. Di wada go leka yonji ni de buguri loka. Miyabja labi sulu si. Look at it, see a dwam like Chandam. No? Fellow Joko Gone, what are they? Gone and Lule Gonjo, Beluma Miao. Magona Lule, Magonjo, Beluma Miahemu, Tadruya, what up? Drizzy, the Madi, Yabja, on which you below need water at the cook. No? Not the cook, Bosura got ballet. Natty, Bida, Natty, Mada, a Mizra Machibu, a Pizra Machibu. Oh, Navi. Little Johnny, I got ballet. A me aboma magona, below dole, magonjo, mayatin. A me aboma gona, below dole, gonjo, mayatin. A me aboma magona, a loading go below be mellow, magonjo, mayo. A me aboma gona, would you marry a judo be mellow, let gona, a jubiluma, mayatin boo. Meva aboma judo, look good at, don't ma, no? Gonjo, maya bulu, let's handy get water.
မိဘကိုပြမနေတာတောင်မှဘာမှအပြစ်မရှိပါဘူးလို့ပြောနေတဲ့ဟောရက်ဒီတဲ့ဆိုရတဲ့ဟောတာမျိုးရှိနေပါ့မလားမရှိနေဘူးပဲဒါပေမဲ့လို့ဒါလောက်မှားနေတဲ့ညီမလှမ်းမကိုလူမဲဆိုတာကဘာသဘောရှိလဲနိမလှမ်းလောက်ပြီးပြတ်တတ်တယ်ကြောက်ဖို့မကောင်းဘူးလားသိကြောက်ဖို့ကောင်းတယ်နော်နောက်တစ်ခုနတ်ထေတတ္တဥပပါတိကဒေဘိနပရိဒါနေနေတဲ့သရဝါဆိုတာကမရှိပါဘူးတဲ့နော်နတ်ထေအရာလောကနတ်ထေဘရောလောက ဒီလောကဆိုတာလည်းမရှိဘူးတမနလောကဆိုတာလည်းမရှိဘူးဘာသာလောကဆလောကကတော့ဒီလောကကနေဟိုဘက်လောကဒီဆက်ကြဝဠာကနေဟိုဘက်ဆက်ကြဝဠာကိုသွားပြီးဖြစ်တာဆိုတာမရှိဘူးဟိုဘက်ဆက်ကြဝဠာကဒီဆက်ကြဝဠာလာပြီးကြောင်းဖြစ်တယ်ဆိုတာလည်းမရှိဘူးသေပြီးနောက်ဖြစ်တဲ့သရဝါဆိုတာလည်းမရှိဘူးညတိလောကေတမနာပြမနာတမေကတ္တသမ္မာပရိပါဏာယိအိမေဆလောကပရိစ္ဆလောကတရားပင်ညာသိစိကတ္တဝါဘဝေတိတိဒီလောကတမနလောက
ရရှိတဲ့မမသမ္ဗုဒ္ဓဘုရားရှင်တို့ယဟန္တာပုဂ္ဂိုလ်တို့အရိယာသူတော်ကောင်းတို့ဆိုတာလောကမှာမရှိပါဘူးသူကဒီလိုမရှိတဲ့ဝါဒလက်ခံနော်လူမိုက်တို့ရဲ့သဘောကဘာဖြစ်လဲနိမလမ္မကိုတော့လေနိမလမ္မလုပ်ပြီးတော့ပြန်တက်တယ်အဲ့ဒီဝါဒသမားတွေလည်းဒီရွာလေးရောက်နောက်တစ်ဖက်ကကြတော့လည်းဘာဖြစ်ပြန်လဲအဋ္ဌိဒိနာအဋ္ဌိယိတ်တာအဋ္ဌိတုဒ္ဓအဋ္ဌိတုက္ကရာတုက္ကရဏကမ္မနာသူတို့လည်းထိတ်တဲ့ဆန်းကျင်ပဲအဋ္ဌိဒိနာအဋ္ဌိယိတ်တာအဋ္ဌိဟုတ္တအဋ္ဌိတုက္ကရာတုက္ကရဏကမ္မနာဖလံဝိပါကောအဋ္ဌိယံလောကောအဋ္ဌိပရောလောကောအဋ္ဌိမာတအဋ္ဌိပိတအဋ္ဌိတတဩပပါတိကအဋ္ဌိလောကေသမဏဗျမဏသမဂတသမ္မာပတိပန္နာယေဤမင်းသလောကံပရိသလောကံတယံပညာတိသိကတဝဘဝေတိတိထိတ်တဲ့ဆန်းကျင်ပဲသမဏဗျမဏတချို့လာပြန်တယ်နော်အဋ္ဌိဒိနာအလူသေးသေးလှူလဲအကျိုးရှိပါတယ်အဋ္ဌိယိတ်ထအလူကြီးကြီးကျယ်ကျယ်လှူလဲအကျိုးရှိတယ်အဋ္ဌိဟုတ္တအဲ့တဲ့တို့အလို့ငါကောင်းမွန်စွာပြုစုလှုပ်ကြည့်ဆောက်ရှောက်ခဲ့ရင်လည်းအကျိုးရှိအဋ္ဌိဒုက္ခဒုက္ခဒါနကမ္မနာဖလံဝိပါကောသူစိတ်တရားတွေကိုပြုခြင်းနဲ့အတွက်ကောင်းတဲ့အကျိုးရနိုင်တယ်ဒုစိတ်တရားတွေကိုပြုခြင်းနဲ့အတွက်မကောင်းတဲ့အကျိုးရနိုင်တယ်အကျိုးရှိတယ်ဒီလိုလက်ခံအဋ္ဌိအယံလောကောဒီဆက်ကြဝလာဒီလောကဆိုတာရှိတယ်အဋ္ဌိဘရောလောကောတပါးသောဆက်ကြဝလာတပါးသောလောကဆိုတာရှိတယ်ဘာပြောရလဲအကြောင်းမကုံသေးတဲ့တရားတွေအဖို့ဒီလောကကဟိုလောကပြောင်းမယ်ဆိုပြောင်းလို့ရတယ်။ဟိုဆက်ကြဝဠာကဒီဆက်ကြဝဠာပြောင်းပြီးဖြစ်မယ်ဆိုလည်းဖြစ်လို့ရတယ်။တဘတခုနဲ့တခုအပြောင်းလဲရှိနော်။အဋ္ဌိမာတာအဋ္ဌိပိတာအမေဖေးဆိုတာရှိတယ်အမေဖေးအပေါ်မှာကောင်းမွန်စွာပြုစုလုပ်ကြခဲ့ရင်ကုသိုလ်ရတယ်။ကောင်းကျိုးရမယ်။အမေဖေးပေါ်မှာမကောင်းတဲ့အကျင့်တွေကိုပြုကြခဲ့ရင်မကောင်းတဲ့အကျိုးရမယ်ဒီလိုလက်ခံနောက်တစ်ခုအဋ္ဌိတတဩပပါတိကသေပြီးတော့ပရိသတ်တည်နေတဲ့သရဝါဆိုတာရှိပါတယ်အဋ္ဌိလောကေသမဏဗျမဏသမေကတသမ္မာပရိပန္နာယေဤမင်းသလောကံပရိသလောကံတယအပညာတိသိကတဝပဝေတိတိဒီလောကဓမ္မနလောကလောကနှစ်ခုလုံးကကိုယ်ရင်းမြတ်မထွန်းဖောက်တည်နေနေတဲ့သောမမံကသာကြည်ချံချုပ်ကိုပေါ်မြတ်အထုတော်မူခြင်းကြောင့်သဗ္ဗညုဘုရားအရှင်အဖြစ်တော်ရောက်ရှိသွားတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်လေးရှိတယ်။ယဟန္တာပုဂ္ဂိုလ်လေးရှိတယ်အရိယသရောကောင်းလေးရှိတယ်လို့ဒီလိုလက်ခံယုံကြည်တယ်။အဲ့ဒီဝါဒနှစ်ခုကထိတ်တဲ့ဆန်းညုပ်ပဲဖြစ်ပြီးအဲ့ဒီနှစ်ခုကိုဘုရားရှင်ကနှိမ့်ရှင်ပြနော်။တစ်ဖက်ကခုနကမရှိဝါဒပေါ့။တစ်ဖက်ကအရှိဝါဒ။တစ်ဖက်ကကံကံအကျိုးကိုလက်မခံတဲ့မရှိတဲ့ဝါဒဥစ္စေတဒိဋ္ဌိယူတယ်။တစ်ဖက်ကကံကံရဲ့အကျိုးကိုလက်ခံတဲ့အရှိဝါဒကမ္မဝါဒီကရိယာဝါဒီဝါဒလက္ခဏာအဲ့ဒီဝါဒနှစ်ခုရှိတဲ့အ ਨੇ ကပညာရှိမမနဗျမနမှန်ခဲ့ရင်သုံးဖို့ပညာရှိတဲ့ပုဂ္ဂိုလ်ကစဉ်းစားပြီဘယ်လိုစဉ်းစားလဲဘုနကတစ်ဖက်ကမရှိတဲ့ဝါဒလက္ခဏာအလူရဲ့အကျိုးတရားမရှိဘူးသူစိတ်သူစိတ်ဒီရဲ့အကျိုးတရားမရှိဘူးအမေဖို့အမေဖို့အဖအဖေအပေါ်မှာမကောင်းတာပြုခြင်းပေမဲ့မကောင်းကြောင့်မရဘူးကောင်းတာပြုခြင်းလည်းကောင်းကြောင့်မရဘူးစသည်ဖြင့်ဒီလိုလက္ခဏာအဲ့ဒီလိုလက်ခံနေတဲ့ပုဂ္ဂိုလ်တွေအတွက်ဘာလို့လဲနော်ဒေတာမေတ္တပါတိခေခယမိတံကာယသုသတိတဝစီသုသတိတမနောသုသတိတဤမေတ္တောကုသရေတမေအပိနိဝစ္စတဝယမိတံကာယသုသတိတဝစီသုသတိတမနောသုသတိတဤမေတ္တောအကုသရေတမေသမထာယဝတ္တိတံတိ
ادي بغوري ماشي وادا لكن ترى بغوري ادو اللوشي ادو بغوري ادو شيلي بغوري ادو بغوري ادو كايا دوزري دياغو شانجين نوم وزي دوزري دياغو شانجين نوم منو دوزري دياغو شانجين نوم ادو لو شانجين بيري اشين كما دي بغوري غاغو لوم كايا دوزري دياغو لونجو دوم وزي دوزري دياغو لونجو دوم منو دوزري دياغو لونجو دوم أري لو لنجو مسؤول الدواري هذه ترو أدواء شيشو دينيره ده ما شو إيجا لوسيا تاني بيوهنا يلو ماشي وانا لا خان ثارة بقولي أدواء دوزي أي دعاجي كا بيبيرا دوزي أي دعاجي كا هنل بونهبي ديرك باو ثا كترو لولو غوغو وين دارو أي لو وين دارو ليه أدواء فاشل دي دوزي دي عادي غو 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 سيدا ما صوت دي بيدا لولو لالا دي بيوجين لي ميسورة دي دواري عادي ما شو ايقا شنه بي غفلو لأ دوزي دي غو لنجوجين دي خودا اجاون جا ما غو نا اجو بلو ما اميا سنائن بولو دي لو لکان تار لکان تار ادو جا دي بو گوري ادو دوزي دي غا جي غا غو نو بجي بوين دي دوزي دي غا جي بوين دي را دي دوزي دي غا جي ကောင်းစွာဆောက်တည်ပြီးတေချာဒီလူကျက်တကားကြီးတဲ့ဝင်သွားလိမ့်မယ်ဒီလူကျက်ကြီးကောင်းစွာဆောက်တည်ပြီးကြည့်လိမ့်မယ်ဆိုတဲ့ဒီသဘောတရားတွေမချွတ်အေကံမျှော်လင့်အပ်တဲ့တရားတစ်ခုဖြစ်နေပြီဖြစ်လိုက်တဲ့အခါကျတော့ဘာဖြစ်လဲနဟိတေဘွန်သောတမနာမြမနာပတ္တာတိအကုသရဏဓမ္မနာအာတိနောဩဃာရန္တကိလေသာကုသရဏဓမ္မနာနိခေမေအာနိတန္တဝါဒနာဘက္ခံဘာကြောင့်လဲလို့မေးရင်ဒီသမဏဗျမနာတွေဟာ အကုသိုလ်တရားတွေရဲ့အပြစ်ကိုလည်းမမြင်ဘူးအကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့ဉာဏ်နှောမှုကိုလည်းမမြင်ဘူးအကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့အခွင့်အလမ်းတွေကိုလည်းမမြင်ဘူးတစ်ဖက်ကြည့်လိုက်တော့ကုသိုလ်တရားတွေရဲ့သန္တာဝဆင်းဒုက္ခမှာထွံ့မြောက်ကြောင်းဖြစ်တဲ့လက်ခမအသဘောတရားတွေကိုလည်းမမြင်ဘူးကုသိုလ်တရားတွေကြောင့်ရရှိတဲ့ဖြူစင်မြင့်မြတ်မှုသဘောတရားတွေကိုလည်းသူတို့မမြင်
ကိုကြောင့်ကြည့်ပြီးသူစိတ်ကြည့်ကိုကောင်းစွာစောင့်ကြည့်ပြီးမချို့ဧကံကြည့်လိမ့်မယ်ဆိုတဲ့ဒီသဘောတရားကသူတို့အတွက်မျှော်လင့်နေရတယ်။မျှော်လင့်ထားတော့ဘာဖြစ်လဲ။သူတို့အဖို့မှာမန္တန်ယဝပန္နပရံလောကနတ်တိဘရောလောကဒိဋ္ဌာဒိဋ္ဌိဟောတိ။သန္တာဒိဋ္ဌိမိစ္ဆာဒိဋ္ဌိ။သင်္ချာရှိနေတဲ့တမနောလောကတစ်ခုကိုသင်္ချာမရှိပါဘူးလို့သူတို့ကလက်ခံယုံကြည်တယ်။အဲ့ဒီယုံကြည်နေတဲ
ဘုဒ္ဓဟောတိမိစ္ဆာတင်္ကပ္ပောသင်္ချာရှိနေတဲ့တမနလောကကိုသင်္ချာမရှိပါဘူးလို့ကျန်စီစေကူးတယ်။သူရဲ့ကျန်စီစေကူးမှုတွေမံကန်သောကျန်စီစေကူးမှုဖြစ်မလားမှားသောကျန်စီစေကူးမှုဖြစ်မလားမှားနေပြီ။မိစ္ဆာတင်္ကပ္ပနှစ်ခုမိစ္ဆာဒိဋ္ဌိမိစ္ဆာတင်္ကပ္ပနောက်တစ်ခုဘန္တံယေဝါခောဘန္နပရံလောကနတ္တိပရံလောကောတိဝါစံပါတတိ သင်္ချာရှိနေတဲ့တမနလောကကိုသင်္ချာမရှိပါဘူးဆိုပြီးသူကပြောနေပြီ။ပြောနေလိုက်တဲ့အဲ့အတွက်သူ့ရဲ့ပြောကြားချက်ဒီမှန်ကန်တဲ့တမ္မာဝါစာဖြစ်မလား?မှန်ရင်တဲ့မိစ္ဆာဝါစာဖြစ်မလား?မှန်ရင်တဲ့မိစ္ဆာဝါစာဖြစ်နေပြီ။နော်။နောက်တစ်ခု။ဗန္တံယေဝါခောပန္နပရံလောကနတ္တိပရောလောကောတိအာဟာ။သင်္ချာရှိနေတဲ့တမနလောကကိုသင်္ချာမရှိပါဘူးလို့သူကပြောပြီ။ပြောလိုက်တဲ့အဲ့အတွက်ဘာဖြစ်လဲ? ယေတိအရဟံတောပရလောကဝိတုဏတေသမယံပစ္စနိကံကရောတိတကယ်ထင်ရှားရှိနေတဲ့တမနလောကအကြောင်းကိုသိတော်မူမြင်တော်မူတဲ့ဘုရားဆရာရှိတဲ့ယဟနာအရှင်မြတ်သူတော်ကောင်းတွေဆိုတာလောကရှိကြတယ်အဲ့ဒီရှိတဲ့သူတော်ကောင်းတွေနဲ့သူကဘာလုပ်ကြလဲထိတ်တဲ့ဆန့်ကျင်ပဲလုပ်ပြီဘုရားဆရာရှိတဲ့အရိယသူတော်ကောင်းတွေကသိတော်မူမြင်တော်မူတဲ့အတွက်တမနလောကရှိတယ်လို့ဟောတယ် သူကဒီတမလောကဆိုတာမရှိပါဘူးဆိုပြီးဘုရားဆရာရှိတဲ့အရိယသူတော်ကောင်းတွေနဲ့ထိတ်တဲ့ဆန့်ကျင်ဘက်သွားပြီးတော့ပြုလုပ်ပြီးနော်။မန္တန်ယေဝါခောပါဏပရံလောကနတ္တိပရောလောကောတိပရံပညာပေတိဟောလာပြီ။ထိတ်တဲ့ဆန့်ကျင်ဘက်လွတ်ရုံနဲ့မကတိဘူးဒီလူမိုက်ကဘာလုပ်သေးလဲ။တကယ်ထင်ရှားရှိနေတဲ့တမလောကကိုတကယ်ထင်ရှားမရှိပါဘူးလို့သူတို့ဘာတွေကလည်းသူကသွားပြီးတော့အတိပေးတယ်။ဆရာရဲ့ဇာနနေ့လ
ဒီလိုဉာဏ်ချက်တွေဘာလို့ခေါ်မလဲလို့ပြီးတော့မ
တတဟောဒီအတ္တဓမ္မအတင်းညတိမသူရောတရားတွေကိုလိုက်ပြီးတော့ပြန်ပြူနေတာသူရဲ့ဉာဏ်ချက်ဒီမသူရောတရားတွေကိုလိုက်ပြီးတော့အတိပေးနေတာမသူရောတရားတွေကိုလိုက်ပြီးတော့ဉာဏ်ရနေတဲ့အတ္တဓမ္မတင်းညတိဖြစ်သွားပြီဒါရသဘာနာအတ္တဓမ္မအတင်းညတိရအတ္တနုကံတိတိဗြဟ္မဝေဒီဒီအတ္တဓမ္မတင်းညတိဆိုတဲ့သဘောတရားတစ်ခုသူ့တဏ္ဍာမှာထင်ရှားရှိလာပြီ မဒုရောတရားတွေကိုသူတို့ဘာကိုလိုက်ပြီးဝါရပြန်ပြုတ်ပြီးတော့အဲ့ဒီလိုဝါရပြန်ပြုတ်ခြင်းဖြစ်မိမိကိုယ်ကိုချင်းမြောက်တယ်သူတို့ဘာကိုကဲ့ရဲ့ရှုံချတယ်။ဣတိပုပ္ပေဝါခောပနတ္တသူတိလျံပဟိနဟောတိဒုတိလျံပိစုပတ္တိတံအယံသမိစ္ဆာတိတိအယံသမိစ္ဆာတင်္ဂဘမိစ္ဆာဝါစာအရိယနာပိစ္စနိကတအတ္တတ္တမတင်ညတိအတုကန္တနာပရဟောမနာဧဝမတိမေအလေးကေပါပကအကုသဓမ္မတံဘုံတိမိစ္ဆာဒိဋ္ဌိသစ
တွေမြတ်စွာဘုရားလာပြီဘယ်လိုတို့ပါလဲသူရဲ့သံဃာမှာရှိဥစ္စာသုတ္တိယသဘောတိပယ်ရှားပြီးဖြစ်တယ်တိလရှိနေတဲ့သုတ္တိယသဘောပယ်ရှားထားပြီးဖြစ်တယ်ဒုတ္တိယသဘောကရှိဥစ္စာရှိရှိပြီးတော့တည်နေပြီသူစိတ်တကားကိုပိတ်ထားတယ်သူစိတ်တကားကိုနှင်းလင်ဖွင့်ထားတယ်နောက်တစ်ခုအယင်ဆံမိစ္ဆာတေတိမိစ္ဆာတင်္ဂဘောမိစ္ဆာဝါစာသူရဲ့မှားနေတဲ့ခံယူချက်မှားနေတဲ့အတွေ့အခေါ်မှားနေတဲ့ပြောကြချက်စကားဘုရားစွာရှိတဲ့အရိယတရောကောင်းတို့နဲ့ထိတ်တိတ်ဆန့်ကျင်ပဲမသူတော်တရားကိုအတိပေးခြင်းဝါဒပြန်ပြူးခြင်းထိုဝါဒပြန်ပြူးခြင်းဖြင့်မိမိကိုယ်ကိုချင်းမြောက်ခြင်းသူတို့ဘက်ကိုကဲ့ရဲ့အရှုံးချခြင်းတည်းဖြင့်သူကိုကြည့်လိုက်မယ်ဆိုရင်ညာစွာသောအကုသို့တရားတည်းဒီမိစ္ဆာတိတိကိုအကြောင်းခံပြီးတော့သူတန်တမှာအစုပ်လိုက်အပြုံလိုက်တိုးဝေပြီးဖြစ်မလားဟုတ်လားဖြစ်လာပြီနော်ဖြစ်လာတဲ့အတွက်ဘာဖြစ်လဲပညာရှိတရောကောင်းတို့ကတော့ဒီနေရာမှာစဉ်းစားတယ်နော်သတိကောဏတိပရောလောကဧဝမယံဘဝံပုရိသပုဂ္ဂလောကာယတဖေတသုတိမတ္တနာဂရိတတိအကြွေသူပြောတဲ့အတိုင်းတမလွန်လောကဆိုတာသင်္ချာမရှိခဲ့ဘူးဆိုရင်ပေါ့ဒီယောက်ျားဖြစ်တဲ့တရောဟာခန္ဓာကိုယ်ပျက်စီးပြီးဒီမှာနောက်ကလာနိုင်မိမိရဲ့ချမ်းသာမှုကိုမိမိပြုလုပ်နိုင်ပေလိမ့်မယ်ဒါသူပြောတဲ့အတိုင်းတမလွန်လောကဆိုတာမရှိခဲ့သစီခောအတ္တိပရလောကဧဝမယံဘုံပုရိသောကာသဗေဒပရမရဏအဘယံဒုက္ကတေဝိနိဘတ္တန္တိရိယဥပပိစိတ်တတိအကယ်၍မြတ်တမလလောကဆိုတာထင်ရှားရှိနေခဲ့မယ်ဆိုရင်ဒီယောက်ျားဖြစ်တဲ့တရားဝါဒီခန္ဓာကိုယ်ပျက်စီးပြီးဒီမှာနောက်ကလ၌ခန္ဓာဟူ၍မြုံွေးမြတ်မှရှိတဲ့ဒုစရိုက်တမန်တို့ရဲ့လားယောက်ျားဖြစ်တဲ့ဖယောဖယပြုတ်ွက်ပျက်စီးလျက်အလိုအတာဆန္ဒမရှိပါနဲ့ဖယောဖယပြုတ်ွက်ပျက်စီးပြီးတိုက်ရအဖြစ်တဲ့မြေကိုကျင်းတဲ့ဧကရောက်ရတော့မယ်။ဘာကြောင့်လဲ။ငရဲရောက်ဖို့ရန်အတွက်မိစ္ဆာဒိဋ္ဌိမိစ္ဆာတင်္ကပ္ပမိစ္ဆာဝါစာလက်ကင်ထားခဲ့။ဒုတ်တိလျက်သဘောတွေရှေ့ရှုကြည့်နေခဲ့။ဘုရားစာရှိတဲ့အရိယတော်ကောင်းတွေနဲ့ထိတ်တိုက်ဆန့်ကျင်ဘက်တွေလုပ်ခဲ့။မသူတော်တရားတွေကိုဝါရဖြန့်ဖြူးခဲ့တယ်။မိမိကိုယ်ကိုချီးမြှောက်ခဲ့တယ်။သူတို့ဘာတွေကိုကဲ့ရဲ့ရှုံချခဲ့တယ်။အဲ့ဒီအကုသို့တရားတွေကသူ့ကိုအပေရောက်အောင်တွန်းဖို့ပြီးတော့အပေရောက်ဖို့ရန်အတက်ဒီအကုသို့တွေဒီအကောင်းဆုံးအင်အားကြီးမားတဲ့အကုသို့တွေဖြစ်နေတယ်။အင်အားကြီးမားတဲ့အကုသို့တွေကိုဘဝတည်းကျောက်ပြုစုပြောင်းချောင်းခဲ့တဲ့ပုဂ္ဂိုလ်ကိုဒီကံဒီကဒီကံဒီကာလမှာဓမ္မလွန်လောကတကယ်ထင်ရှားရှိရင်သူသွားရမယ်လမ်းဒီအပေလေးဘုံပဲဖြစ်တော့တယ်။အဲ့ဒီအပင်လေးပုံနဲ့မှလည်းအစိုးဆုံးပုံကြီးရဲ့အလိုအတန်ဆန္ဒမရှိဘဲလျှောက်ပြိုပြက်ပြုတ်ွက်ပြည့်စည်ပြီးကြက်ရရတဲ့တရားရည်ရဲ့သွားရလမ်းကြီးပဲအဲ့ဒီဘုရားကတော့သူကျင့်တဲ့ဧကံရောက်တော့ဒီတော့ဓမ္မရောလောကထင်ရှားမရှိခဲ့ရင်တော့သူ့အတွက်ဆန္ဒသွားလိမ့်မယ်ရှိနေခဲ့မယ်ဆိုရင်တော့သူငရဲ့ရောက်တော့မယ်ဘာဖြစ်လို့လဲမကောင်းတဲ့အကုသို့သူကြိုက်တဲ့အကုသို့တရားတွေကိုသူကဘောတက်ချောင်းရှိဘူးခဲ့ပြီးဖြစ်နေပြီအလုံးပြင်ဆင်ထားတယ်ငရဲရောက်မဲ့အကုသိုလ်တရားတွေကိုဘဝတချို့မှာအသင့်အလုံးပြင်ဆင်ထားပြီးဖြစ်နေနော်ကာမံခောပနာမဟုပရောလောကဟောတုနေတံဘဝတံတမနာပြမနာနံပြစ္ဆဝဆနာအထသပနာယံပုရိသဘုံပရိသောပုဂ္ဂလဒိဋ္ဌိဝတ္တမေဝိညာဏံကရေချောတုတိလောပရိသပုဂ္ဂလမိစ္ဆာဒိဋ္ဌိနတ္တိကဝါတောတိကဲဘာပြောတာလဲသူပြောတဲ့အတိုင်းတမလွန်လောကမရှိဘူးဆိုတာနော်မရှိဘူးဆိုတဲ့အတိုင်းထားချင်ထားပါတော့ရှိပါစီတော့မရှိဘူးပဲထားအောင်တော့ဒါပေမဲ့လို့မရှိဘူးဆိုတဲ့ဒီတမနာပြမနာရည်ရဲ့စကားဟာမှန်နေပဲထောင်းတော့
Dibogo, Bafimle, Leomo, Minamura, Piazza, Ria, Drogoniga, Gayrome, Pinyashi, Drogondo, Gayamuga, Diga. Bello Gayamle, Dodila, Dila Matida, Bogo, Meza Didi, Mare Kayuja, Tida, Bogo, Nadiga, Wada, Gangaya, Ajo, Meshibulo, Lekan, Yogi, Nida, Bogo, Dilo Piazza, Ria, Drogoniga, Gayam. Diromo, Minamura. พระญาติญาติเหล่านี้ยัตรกองโตอีแก่หมู่กะทานเห็นตระวารีอัตตะตัมโพชีบาเนาะมะลิมะเมียนเนี่ยหลุไม่ดีอ่ะชุมมหุกะตัมโพไม่ชีบาวูเนาะถ้าเสียก็อัธิวาปรโลกก็อย่างอีมาตะบอดอปริตะปุคคละตะอุปยาตะกะเลกะหออะเจยฤตมะลนโลกะหะทินชันชินิแก่มั้ยส่วนดีปุคคโกอัตตะ 2 เผ่ลงมา ยินสาติเทวะธรรมเวญญูนังกะระจอยินสะกาตะเปตะปรมรณะอัปปายันทุกขะติวินิปาทานิริยังอุปาเภสะตะติเอวะมัตตัญญะอัปปนะโกธัมโมทุฏฐะมาตอตมะติโนเอกันตังปริตวะเตติติริญสะติกุตะลันธานังธัมมโนโลกะอะเกยสิณีแก่เมสวยตุอะตะ 2 เผ่ลงมาชุ่งติสุบัมมะละพะยะสะจิตะอะริยะตระกองโตยะอะเกยะกุขันยะเรอะตั่วชุ่งติโดติละปุคโคติละมะสิเรปุคโคเว ไม่ซาติติมาเนี่ยขันยุแจชื่อเนี่ยปุคคโกเวณัตถิกวาระกังไกยะอโจก็ไม่ชื่อปุโลลักขณีเนี่ยณัตถิกวาระตมะจีเวลูกดีลูกพระอาจารย์ชื่อตัวอริยะตรกองโตเนี่ยอเกยะก็ขันยะได้อัตตะปิสุปัมมะแลชุ่งนอนตมะลนจิไล่ตัวแลเตติอาจารย์เนี่ยงะเยก็จิติเอกยกขิตั้วยะได้อัตตะตมะลนโลกอัตตะแลชุ่งถ้าจะตุยะวาระนี่ 2 เนี่ยไม่รู้มันชุ่มเนี่ยไอ้ตัวตุยะวาระก็ตะเพ็ดตาปัญญาบีดีเลยเนี่ยเพลลงก็ชุ่มมีงมมีเนี่ยวาระမျိုးไม่เข้าครูตะเพ็ดตาปัญญาดีเลยสรอกธรรมนลกก็ไม่ใช่บ่ปุโลเลขขันยงจีณีเนี่ยตุยะวาระอัตตะตาเนี่ยปัญญาบีดีเลยอโจจิสุเนี่ยธรรมนลกก็ใช่บ่เลยสรอกวาระอัตตะตุยะเลขขันจักก็เยซูบ่มาไม่ปิดไหนหูเนาะพี่แล้วตรุษสกะลงเนี่ยเปลี่ยนบ่บวชสรอกประเคนเนี่ยค้องอาจารย์มาเป็นใช่บ่เลยค้องหูเป ဘာမှမရှိပါဘူးလို့ဒီလိုလက်ခံတဲ့ဝါဒအဲ့ဒီဝါဒကတမန်တော်လောကမရှိပါဘူးခေါင်းဟိုပဲဘာမှမရှိပါဘူးသင်ရင်ပြတ်တော့ပါတယ်ဆိုတဲ့ဝါဒအတွက်တော့ကျေးဇူးများတယ်အကြွေသင်ရင်ပြတ်မသွားပဲခေါင်းဟိုပဲမှာရှိနေခဲ့မယ်ဆိုရင်သူ့အတွက်ဒီဝါဒကကျေးဇူးများမှာတော့မလားကျေးဇူးမများနိုင်ဘူးဘာဖြစ်လို့လဲဘဝတချို့မှာမကောင်းတဲ့ဒုစရိုက်ဒီကို အရင်ခြုံထားခဲ့တဲ့အတွက်ကြောင့်သဘောကိုရလက်ရကတိကအပယ်လေးပုံတက်ကအထွတ်ထွက်ဖြစ်နေတယ်ငရဲပဲဖြစ်ငရဲကသူ့ကိုလှမ်းပြီးစီကြုံနေမှာဖြစ်တယ်ဒါကြောင့်သူ့ရဲ့ဝါဒတည်ကုသိုလ်တရားတည်းကိုဖြစ်သိင်းပြုလုပ်နေတဲ့ဝါဒလည်းဖြစ်တယ်ဓမ္မလောကမရှိပါဘူးဆိုတဲ့သူ့ရဲ့ဝါဒတစ်ခုအတွက်တည်းလည်းပြတ်နှံ့ပြီးဒီပြီးဓမ္မလောကရှိပါတယ်ဆိုတဲ့ဝါဒအတွက်ဘာမှကျေးဇူးပ
သီလရဲ့အကျိုးဆိုတာရှိတယ်သမထဝိပဿနာဘာဝနာရဲ့အကျိုးတရားဆိုတာရှိတယ်။ကောင်းမွန်မင်္ဂလာကျင့်လိုက်တဲ့အတွက်ဘုရားရဟန္တာတော်ကောင်းနေဆိုတာရှိတယ်။ဒီလောကရှိတယ်ဓမ္မလောကရှိတယ်။အမေဆိုတာရှိတယ်အဖေဆိုတာရှိတယ်။အမေဘောအဖေဘောမှာပြုကျင့်လိုက်တဲ့အတွက်ကောင်းတဲ့ဒုစက်ကောင်းတဲ့ပြုကျင့်ချက်တွေကြောင့်ကောင်းကျိုးတွေရမယ်မကောင်းတဲ့ပြုကျင့်ချက်တွေကြောင့်မကောင်းတဲ့အကျိုးရမယ်လက်ခံနဲ့ညွှန်ကြည့်တယ်။ဒါကအရှိဝါဒ။အဲ့ဒီအရှိဝါဒဓမ္မတအုပ်ကလောကမှာရှိပြီ။ရှိလာလို့ရှိရင်ဒီပုဂ္ဂိုလ်အတွက်ဘာဖြစ်လဲဒေသမေတ္တပါတိခေကယမိတ္တကာယဒုစရိတဝစီဒုစရိတမနောဒုစရိတဒီမေတ္တယောအကုသလေဓမ္မေအပိနိဝစေတဝယမိတ္တကာယဒုစရိတဝစီဒုစရိတမနောဒုစရိတဒီမေတ္တယောကုသလေဓမ္မေသမာဓာယဝတ္တိတ္တိဒီပုဂ္ဂိုလ်အတွက်အလိုရှိရတဲ့အရာတစ်ခုရှိနေတယ်ဘာလဲကာယဒုစရိတဝစီဒုစရိတမနောဒုစရိတအဲ့ဒီဒုစရိတတရားတွေကိုသူကဘာဖြစ်မလဲကြောင်းခြင်းပဲကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ခေါ်တဲ့ဒီအကုသိုလ်တရား၃ခုကိုသူကကြောင်းခြင်းပြီးတော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ခေါ်တဲ့ဒီကုသိုလ်တရားတွေကိုကောင်းစွာဆောက်တည်ပြီးကျင့်လိမ့်မယ်ဆိုတဲ့ဒီသဘောတရားဆိုင်ဒီသူ့တန်တာမှမချွတ်ဧကအလိုရှိရတဲ့တရားဖြစ်နေပြီဘာဖြစ်လဲသူကကံကံရဲ့အကျိုးကိုလက်ခံယုံကြည်နေတယ်လက်ခံယုံကြည်နေတဲ့အတွက်တံခိတာဟေတုပတ္တန္တိဟိတေဘွန်တော်သမဏပြမနာအကုသရဏဓမ္မနာအာတိနောဩကာရံတာကိလေသာကုသရဏဓမ္မနာနိခမေအာနိတနာဝဒနာပက္ခံအကြောင်းပြောမယ်ဆိုလို့ရှိရင်ဒီအရှင်သမဏဗေမနတွေက
အကုသိုလ်တရားတွေရဲ့အပြစ်အကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့အခွင့်အလန်းညှဉ်းနှွမ်းမှုတွေကိုဒုက္ခလှမ်းကြည့်တော့မြင်နေပြီ။ကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့နိခမတ္တသန္တာဝဇ္ဇံဒုက္ခမှာထွက်ဆောင်ပဲကတိပိဋကနဲ့နိခမတ္တတွေအကျိုးအာနိသင်တွေကိုလည်းလှမ်းကြည့်မြင်နေပြီ။ကုသိုလ်တရားတွေရဲ့ဖြူစင်တဲ့အဖို့ရှိတဲ့သဘောကိုလည်းလှမ်းကြည့်တော့မြင်နေပြီ။အဲဒီလိုမြင်နေတ
ကောင်းတာမကောင်းတာဒီကိစ္စကြီးစဉ်းစားကြည့်နော်စဉ်းစားလိုက်တော့ဘယ်လိုလဲသန္တန်ယေဝခောပန္နပရံလောကအထိပရလောကဒိဋ္ဌဒိဋ္ဌိဟောတိတတဟောတိသမ္မာဒိဋ္ဌိတကယ်ထင်ရှားရှိနေတဲ့တမန်လောကကိုတကယ်ထင်ရှားရှိပါတယ်လို့သူကလက်ခံယုံကြည်တယ်သူရဲ့ခံယူချက်ဒီမှန်ကန်တဲ့ခံယူချက်ဖြစ်မလားမှန်ယူနေတဲ့ခံယူချက်ဖြစ်မလားမှန်ကန်တဲ့ခံယူချက်သမ္မာဒိဋ္ဌိနော်သန္တန်ယေဝခောပနပရံလောကအထိပရလောကောတိသင်္ကပိတိတတဟောတိသမ္မာသင်္ကပ္ပောတကယ်တင်ရှားရှိနေတဲ့တမန်လောကကိုတကယ်တင်ရှားရှိပါတယ်လို့သူကကျန်စီတွဲခေါ်တယ်။သူရဲ့ကျန်စီစေကုမှုတွဲခေါ်မှုသည်မှန်ကန်တဲ့သမ္မာသင်္ကပ္ပဖြစ်မလားမှန်ရင်တဲ့မိစ္ဆာသင်္ကပ္ပဖြစ်မလားသူရဲ့ဉာဏ်စီစေကုမှုသည်မှန်ကန်တဲ့သမ္မာသင်္ကပ္ပမှန်ကန်တဲ့အတွေ့အကြုံဖြစ်သွားပြီနော်နောက်တစ်ခုသန္တန်ယေဝခောပဏပရံလောကအထိပရလောကောတိဝါစံပါဒတိတတဟောတိသမ္မာဝါစာတကယ်ထင်ရှားရှိနေတဲ့တမန်လောကကိုတကယ်ထင်ရှားရှိပါတယ်လို့သူကပြောဆိုတယ်သူရဲ့ပြောဆိုချက်သည်မှန်ကန်တဲ့သမ္မာဝါစာဖြစ်မလားမှန်ရင်တဲ့မိစ္ဆာဝါစာဖြစ်မလားမှန်ကန်တဲ့သမ္မာဝါစာဖြစ်နောက်တစ်ခုတန်တန်ယေဝခောပဏပရံလောကအထိပရလောကောတိအာဟာယေတိအရံတောပရလောကဝိဓုနောတေသမယနာပိစနိကံကရောတိတကယ်ထင်ရှားရှိနေတဲ့တမန်လောကကိုတကယ်ထင်ရှားသည်လို့ရှိတယ်လို့သူကပြောတယ်အဲ့လိုပြောဆိုခြင်းဖြင့်သိတော်မူမြင်တော်မူတဲ့တမန်လောကအကြောင်းကိုကိုယ်ရင်းမြတ်ပေါ်ထွန်းပေါက်ပြီးသိတော်မူမြင်တော်မူတဲ့ဘုရားဆရာကြီးတဲ့အဲ့ဒီရတော်ကောင်းနေတဲ့သူကထိတ်တဲဆန့်ကျင်ပဲမလုပ်တော့ဘူးနောက်တစ်ခုသန္တန်ယေဝခောပဏပရံလောကအထိပရလောကောတိပရံတင်ညာပိတိသတ္တဟောတိသတ္တမတင်ညာတိတကယ်ထင်ရှားရှိနေတဲ့တမန်လောကကိုတကယ်ထင်ရှားရှိပါれဆိုပြီးသူတို့ဘာတွေကိုအတိပေးတယ်သူရဲ့သူတို့ဘာတွေကိုအတိပေးမှုပြညာမှုသည်သတ္တမတင်ညာတိသူတော်ကောင်းတရားတွေကိုဝါဒဖြန့်ဖြူးနေတဲ့လုပ်ငန်းဖြစ်တယ်မှန်ရင်လည်းဝါဒဖြန့်ဖြူးချက်မဟုတ်တော့နော်နောက်တစ်ခုတယသပဏ္ဏတ္တမတိညတိယနေဝတ္တနုကံသေတိနပရံဝံပေတိသူတော်ကောင်းတရားတွေကိုသူတော်ဘာတိအာအတိပေးခြင်းဝါဒဖြန့်ပြူခြင်းဟောကြားပြတာဆုံးဆုံးမှအချင်းဖြစ်မိမိကိုယ်ကိုမချင်းမြောက်ဘူးသူတော်ဘာတိကိုလည်းကဲ့ရဲ့မှုရှုံချမှုမပြုဘူးအဲ့ဒါတော့နည်းနည်းလေးပဋိထားဖို့လိုတယ်ဒီစကားလုံးလေးနော်သူတော်ကောင်းတရားကိုသူတော်ကောင်းတရားအနည်းနဲ့မှန်ကန်တဲ့ကျင့်စဉ်ကိုမှန်ကန်တဲ့ကျင့်စဉ်အနည်းနဲ့ပြောတယ်အဲ့ဒီလိုမှန်ကန်ပါလေလို့ပြောခြင်းတည်းမိမိကိုယ်ကိုချင်းမြောက်တာလည်းမဟုတ်ဘူးသူတို့ဘက်ကကိရိယာရှုံချနေတာလေမဟုတ်ပါဘူးမင်္ဂန္တတစ်ခုကိုမင်္ဂမာရဲလို့ပြောတယ်မားနေတာတစ်ခုကိုမားပါတယ်လို့ပြောတယ်ဒီလိုပြောလိုက်လို့သူတို့ဘက်ကမိမိကိုယ်ကိုချင်းမြောက်ပြီးသူတို့ဘက်ကကိရိယာပါတယ်လို့ယူဆခဲ့မယ်ဆိုရင်ဒါကြီးလေလောကမှာအမှန်တရားဟောဖို့အချိန်ရှိပါအောင်မလားမရှိနိုင်တော့ဘူးဒါတော့တတိထားကြနော်မင်္ဂန္တနေတဲ့ကျင့်စဉ်တစ်ခုကိုမင်္ဂမာရဲလို့ပြောတာတစ်ခုကတော့မိမိကိုယ်ကိုချင်းမြောက်တယ်လို့ယူဆသေးချင်းသေးချင်းကြဘူးနော်မယူဆတဲ့မူမားနေတဲ့ခံယူချက်ကျင့်စဉ်တစ်ခုကိုလည်းမားပါတယ်လို့ပြောခြင်းတည်းဟုသောအကြောင်းကြောင့်သူတို့ဘက်ကကဲ့ရဲ့ရှုံချနေတာပဲလို့ဒီလိုတော့မျိုးဆက်ဒီလိုဘာကြောင့်လဲဘုရားတို့ဒီမာနာတော်မှာမားတယ်မှန်တယ်ဆိုတဲ့ပေတံကဘာပေါ်မူတည်တယ်လို့ပြီးတော့အထုသဖြင့်ဘုရားဟောဒေသနာတော်အပေါ်မူတည်ရပါတယ်ဘုရားဟောဒေသနာတော်နဲ့အဝင်ခွင့်ချက်ညီညွတ်နေခဲ့မယ်ဆိုရင်မှန်တယ်လို့ဆိုရဘုရားဟောဒေသနာတော်နဲ့အဝင်ခွင့်ချက်ညီညွတ်ဖို့မရှိခဲ့ရင်တော့မားတယ်လို့ပဲပြောရတယ်မန္နာကိုမှန်တယ်လို့ပြောရင်မှားတာကိုလည်းမှားတယ်လို့ပြောရင်လိုက်နာလို့တဲ့သူတော်ကောင်းများအတွက်အကျိုးရှိမလားမရှိဘူးလားရှိပါမယ်။ဟောဒါကမှားတယ်တို့ဆောင်ရမယ်။ဒါကမှန်တယ်တို့လိုက်နာရမယ်။သူခွဲခြားလို့ရမယ်။မန္နာကိုမှန်မှန်လည်းမသိဘူး။မှားတာကိုမှန်မှန်လည်းမသိဘူးဆိုရင်အမှန်အမှန်ခွဲခြားဝေဖန်နှိမ့်တဲ့စွန့်အင်ကလည်းမရှိကြဘူးဆိုရင်သူတော်ကောင်းဒီ
အမှားကိုရှောင်ရှားရအမှန်ကိုလိုက်နာနိုင်တဲ့စွမ်းအားတွေပေါ်လာပါမလားမပေါ်တော့ဘူးသတ္တိထားကြနော်ဒါကြောင့်ဒီနေရာမှာဗန္တန်ယေဝခောပနပရံလောကအတ္တိပရောလောကောဒီပရံတင်ညာပေတိသတ္တဟောဒီသတ္တမအတင်ညာဒီတကယ်ထင်ရှားရှိနေတဲ့တမနောလောကကိုတကယ်ထင်ရှားရှိပါတယ်ဒီကိုပါဒီကိုအတိပေးတယ်ဒါဟာသတ္တမအတင်ညာဒီတော့ကောင်းတရားတွေကိုဝါဒဖြန့်ဖြူးနေတယ်အတိပေးနေတာပါ တရားစပနံတတ္တမတင်ညာတိယနိဝဒနုကံပေတိနဗြဟ္မဝေတိဒီတတ္တမတင်ညာတိခေါ်တဲ့သူတော်ကောင်းတရားကိုအတိပေးခြင်းဖြင့်မိမိကိုယ်ကိုချီးမြှောက်နေတာလေမဟုတ်ဘူးသူတော်ဘာတွေကိုကဲ့ရရှုတ်ချမှုပြည့်နေတာလေမဟုတ်ပါဘူးတဲ့နော်မဟုတ်လိုက်တဲ့အတွက်ဘာဖြစ်လဲဣတိဘုဗ္ဗေဝခောပနတ္တဒုတိလျံပဟိနာဒုတိလျံပိစုပါတိတံအယေသတ္တမတိတိတမတင်္ဂဘောတမဝါစအရိယနာအပိစနိကတ္တတတ္တမတင်ညာတိအနတ္တဒုက္
ဟိုရှင်းမစွာတဲ့ကဒီအရှိဝါဒပေါ့နော်ကံကံရဲ့အကျိုးရှိပါတယ်လို့လက်ခံယုံကြည်နေတဲ့ဒီဝါဒကိုလက်ခံလိုက်ရင်ရှင်းမစွာတဲ့ကသူ့ရဲ့သံဓမ္မသူ့တိလျာခေါ်တဲ့သူတော်ကောင်းဒီလရှိတဲ့သဘောတွေကရှိရှိဒီနေ့ပြီးဒုတိယသဘောတွေကိုပဲရှင်းထားပြီးဖြစ်နေပြီးနောက်တစ်ခုသူ့ရဲ့သံဓမ္မတည်ရှိနေတဲ့မံကံနေတဲ့ခံယူချက်သံမာဒိဋ္ဌိမံကံနဲ့တွဲခေါ်မှုသံမာသင်္ကပ္ပမံကံန
ဒီကောင်းတရားလေးကိုသူတို့ဘာအတိမေးမှုမိမိကိုယ်ကိုမချိမြှောက်မှုသူတို့ဘာလေးကိုကြည့်ရအရှုံးချမှုမပြုခြင်းဆိုတဲ့ဒီတရားလေးကိုလှမ်းကြည့်လိုက်တော့သူတဏ္ဍာနမှာဒါကုသိုလ်တရားတွေဒုက္ခတွေမြတ်စွာဘုရားအကုသိုလ်တရားတွေဒီသူတဏ္ဍာမှာဒုက္ခလာတယ်ဘာကိုအခြေခံလဲမမတိတိခေါ်တယ်မံကန်တဲ့ခံယူချက်ကိုအခြေခံလာတယ်အခြေခံလိုက်တဲ့အတွက်ကြောင့်သူတဏ္ဍာမှာဒီကုသိုလ်တရားတွေကတော့ဒုက္
သစီခောအတိပရောလောကဧဝမယံဘုံပရိဒပုဂ္ဂလောကအတ္တပိတာဗြဟ္မရဏတုကတိသက္ကလောကဥပပိစိတ်တိကာမခောပနမဟုပရောလောကဟောတုနေတံဘဝတံတမနာဗျမနနံတိသဝသနာအတ္တသပနယံပုရိယံပုရိဒပုဂ္ဂလောဒီဝဓမေဝိညုဏပတံသောတိလဝပုရိဒပုဂ္ဂလောသမာဓိတိအဋ္ဌိကဝါတော်တိဒါသူရဲ့စဉ်းစားကမ်းလေးဒါပြောတာလေသံစီခောအတ္ထိပရလောကဧဝမယံဘုံပရိဒပုဂ္ဂလောကတ္တပိတဗြဟ္မရဏတုကတိသက္ကလောကဥပပိစိတ်တိအကြွေဒီပုဂ္ဂိုလ်ဒီအရှင်ယောက်ျားပြောပြနေသည့်အတိုင်းဓမ္မလောကတိတကယ်ထင်ရှားရှိနေခဲ့မယ်ဆိုရင်ဒီယောက်ျားဒီတည်သည့်အချက်မဲ့နတ်ရွာဒုက္ခတိကိဋ္တိဧကံရောက်တော့မယ်ဘာဖြစ်လို့ကျွတ်တင်ပြင်ဆင်ထားပြီးဒီဖြစ်နေကုသိုလ်တရားတွေကိုကြိုတင်ပြီးပြင်ဆင်ထားတယ်နော်ကာမကောပနမဟုပရောလောကအကြိတ်တမနလောကမရှိဘူးပဲထားအောင်တော့နော်ဟောတုနေတံဘဝတံတမနပြမနနံတစ္ဆဝသနံတမနလောကမရှိပါဘူးလို့ပြောနေတဲ့တမနပြမနတွေအစကားဟာမှန်နေပဲထားလိုက်ပါအောင်တော့နော်အထာသပနယံဘုံပုရိသပုဂ္ဂလောတိထေဝဓမ္မေဝိညုဏပတံသတိလဝပုရိသပုဂ္ဂလောတမ္မာတိထေအဋ္ဌိကဝါတော်တိဒါပေမဲ့လို့တကယ်လှမ်းကြည့်လိုက်တော့ဓမ္မလွန်လောကမရှိဘူးဆိုတဲ့သမဏဗျမဏတွေရဲ့စကားမှန်နေပဲထောင်းတော့ပြီးတော့မှမြင်တော်မူတဲ့ဘုရားဆက်ရှိတဲ့အရိယာတော်ကောင်းတွေကတော့ဒီလိုပုဂ္ဂိုလ်ကိုချီးမွမ်းကြမယ်ဘယ်လိုချီးမွမ်းမလဲသီလဝါသီလရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းမယ်သမ္မာဒိဋ္ဌိမှန်ကန်တဲ့ခံယူချက်ရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းမယ်အဋ္ဌိကဝါဒကံကံရဲ့အကျိုးရှိပါတယ်လို့လက်ခံနေတဲ့အဋ္ဌိကဝါဒသမာဓိဖြစ်တယ်လို့လက်ခံလိုက်မယ်နတ္ထိကဝါရနဲ့အဋ္ဌိကဝါဒနှစ်ခုပဲအရှိဝါရနဲ့မရှိဝါရပဲအဲဒီလိုဘုရားဆက်ရှိတော့အရိယာသရောကောင်းတွေကချီးမွမ်းလိုက်ချီးမွမ်းလိုက်တဲ့အတွက်ဘာဖြစ်လဲသစေကောအဋ္ဌိဝါပရောလောကောအယံဣမတဘောဓောပုရိဒပုဂ္ဂလတာဥပယတာကတက်ကဟောယင်းသတိတိဝါဓမေဝိညုဏပတံတော်ယင်းသကတာပိတာဗရမရဏတုကတေတကံလောကဥပပိစိတ်တိဒီတော့ဒီပုဂ္ဂိုလ်အတွက်ကိုလှမ်းပြီးကြည့်လိုက်လို့ချင်းသူကပိဿုပံတန္တရာနှစ်ဖြာလုံးမှအောင်ပွဲရတဲ့ပုဂ္ဂိုလ်ဖြစ်နေပြီ။ဘယ်လိုအောင်ပွဲရလဲ။မျက်မှောက်ဘဝမှာလည်းပြီးတော်မူမြင်တော်မူတဲ့ဘုရားဆရာရှိတော်အရိယာသရောကောင်းတို့ရဲ့ချီးမွမ်းမှုကိုခံရတဲ့အတွက်အရှုံးမထွက်ဘူးမြတ်။နောတမလောကကြောက်ပြန်တော်လည်းနတ်ရတုပ္ပိကိုကျင့်သည့်ဧကံရောက်ရှိသွားရတဲ့အတွက်အရှုံးမထွက်ဘူး
ညတ်တယ်ပိဿုပန်တန္တရာနှစ်ဖြာလုံးမှာသူကအရှုံးမထွက်ဘူးအောင်ပွဲရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ဤဝမတန်ယအပ္ပန္နဂေါတမသုတ္တမတ္တသမာဓိသောဥပယံတံပရိဒဝတိတ္တိရိစတိအဂုတလံဌာနဒီကျင့်စဉ်ကိုကြည့်လိုက်တော့အရှိဝါဒအဋ္ဌိကဝါဒလို့ခေါ်တဲ့ဒီအရှိဝါဒကိုလက်ခံပြီးကျင့်လိုက်တဲ့ဒီကျင့်စဉ်ကမရှိဝါဒအရှိဝါဒနှစ်ခုလုံးအတွက်ဧကံပြတ်နှံပြီးတော့တည်နေတ
ကောင်းတဲ့ဒုစရိုက်ကိုရှောင်ကျင်တဲ့ကောင်းတဲ့ဒုစရိုက်ကြတွေကိုနှီးဝဲမင်္ဂနဲ့သမာဓိတိခံရတဲ့လက်ခံထားမင်္ဂနဲ့သမာသင်္ကပ္ပတွေလက်ခံထားမင်္ဂနဲ့သမာဝါစာတွေသင်္ချာရှိဘုရားဆရာကြီးတွေရတ္တတော်ကောင်းတွေနဲ့ဘယ်တော့မှဖြစ်တဲ့ဆန့်ကျင်မလောက်ဘူးသူတော်ကောင်းတရားတွေကိုယ်တော်လည်းဝါဒပြန်ပြုမိမိကိုယ်ကိုမကြည့်ပြကိုယ်တော်ဘာကိုယ်ကရရှောင်ချဖို့မပြုဘူးအဲ့
တမလွန်လောကမရှိဘူးဆိုလို့ရှိရင်သူ့အတွက်ဘာနေလာမလဲနင့်နာစရာဘာမှမရှိတော့ဘူးအကရေတမလွန်လောကကမရှိမဟုတ်ဖက်နဲ့ရှိနေခဲ့မယ်ဆိုရင်သူ့အတွက်အလုံးကြွတင်ပြင်ဆင်ပြီးဖြစ်မနေဘူးလားဖြစ်နေတယ်ဒါကြောင့်ပိစုံပန်အတွက်လည်းသူကအရှုံးမထွက်ဘူးတမလွန်အတွက်ကအရှုံးထွက်မလားအရှုံးမထွက်ဘူးဘုဘကမရှိဝါဒဓမ္မအဖို့ကတော့တမလွန်လောကမရှိဘူးဆိုတဲ့သူ့ဝါဒအတွက်တော့အကျိုးရှိလိမ့်မယ်ဒါပေမဲ့တမန်လောကကမရှိမဟုတ်ဘူးရှိနေခဲ့မယ်ဆိုရင်သူ့အတွက်အကျိုးရှိမလားမရှိတော့နှစ်ဖက်လုံးကိုပြန့်နှံ့ပြီးမတည်ဘူးခုဒီအရှိဝါဒကတော့နှစ်ဖက်လုံးကိုပြန့်နှံ့ပြီးတော့တည်နေတယ်အဲ့ဒီပြန့်နှံ့ပြီးတည်နေတဲ့အပတ်တည်းဥစဉ်တတိယတော့ဝိတုဇာကြောင်းလေးတက်ကိုဒီညမှာထပ်ပြောနော်ဒီချိန်ကတော့ပြောခဲ့ဘူးပါတယ်မကြဘူးတဲ့ပုံကိုယ်ဒီအတွက်နာဘူးထမှာပေါ့နော်ဥစဉ်တော့မြတ်စွာဘုရားအလုံးတော်သူ့မိတာရှင်တဲ့မြင့်တဲ့အပြတ်တဲ့ခန်းတဲ့အပွဲတက်ကိုဆိုကြစို့နော်အလုံးတည်ပြီးသားဖြစ်ကြပါရဲ့ဒုနိယတဗျာတိခံနေတဲ့ပွဲမှာပွဲကြီးပရိသတ်ထဲမှာမေဃအမည်ရှိတဲ့လူလင်လေးတူပါပါရဲ့ဒုမေဃအမည်ရှိတဲ့လူလင်လေးကသူ့မိသားရှင်တဲ့အပေါ်မှာအလုံးကြီးညိုသွားတယ်ကြီးညိုတတ်တဲ့ဂုံအင်္ဂါရီကလည်းသူ့မိသားရှင်တဲ့မှာဝင်ဝင်နေနေပါရဲ့ဂရေရှိသမကကြွယ်ဝချမ်းသာတဲ့ရှင်စဉ်ဥစ္စာတွေကတကားဖွဲ့အကုန်လုံးဆွတ်လွတ်ပြီးတော့မှတောထွက်သွားတဲ့ယတိသူတော်ကောင်းတူဖြစ်တယ်အဲ့ဒီယတိသူတော်ကောင်းကလည်းတဖန်ကြည့်လိုက်တော့လောကီဇံအပင်ကြီးနေမှာမြေရှုမိုးပြနှိုင်လောင်းတဲ့အဆင့်အထိရရှိနေတဲ့သူတော်ကောင်းတူလည်းဖြစ်တယ်။အကယ်၍များထိုချင်းခါကသဗ္ဗညုတဉာဏ်ကိုအလိုမရှိပဲအရတ္တမဉဏ်ဖုံဉဏ်ကိုသာအလိုရှိကြမယ်ဆိုရင်ဒီပင်ကရာဘုရားရှင်ကတပုတ်တကားတာဟောကြားလက်ယုံဖြင့်အရတ္တမဉဏ်ဖုံဉဏ်ကိုစိုက်သွာနှိုင်တဲ့ပါရမီမျိုးစင်ကောင်းကြီးကလည်းသင်္ချာရှိနေတယ်ဒါကလက်ငင်းမြင်တွေ့ရတဲ့ခုံသိခါရီဒီတော့ရုပ်အစင်းကြည့်လိုက်ကြတော့လေအလုံးကြီးညိုဝဲရအစင်းရှိတယ်သက်တမ်းအဖြစ်လူတို့သက်တမ်းအနှစ်တသိန်းတန်းမှာလူသားဖြစ်နေရတယ်ဆိုပေမဲ့လို့အသက်သက်ကြီးပုံတော့မပေါ်သေးဘူးနော်တောင်တန်းကြောကြောခစ်လောက်မှရှိကောင်းရှိပါလိမ့်မယ်လူပြုံတော့အကျဖြစ်ပါတယ်ထိုချင်းကမှဒီမင်္ဂရာဘုရားရှင်ကလည်းနောက်တစ်ချိန်လေးတည်းချင်းနဲ့ကဘာတသိန်းကြာခဲ့ရင်ဂေါရမအမည်ရှိသောဘုရားရှင်ဖြစ်လိမ့်မယ်ဆိုပြီးတော့နိယတဗျာဒိတ်စကားတွေမိန်ကြတော့မူပါရဲလက်ရှိပိဿုပန်အခြေအနေမှာတည်ရှိနေတဲ့ဂုံတိတ်ခါရီကကြီးညိုပဲကောင်းသေးကအကြောင်းတည်းနောက်တစ်ချိန်ဂေါရမအမည်ရှိတော်မူသည့်ဘုရားရှင်ဧကံစင်စစ်ဖြစ်လိမ့်မယ်ဆိုတဲ့အကြောင်းကတည်းဒီအကြောင်းနှစ်ခုကြောင့်ဘွဲကြီးပရိသတ်ထဲမှာအဝင်ပါဖြစ်နေတဲ့ဒီမေကလူလင်ကအလောင်းတော်သူ့မိတာရှင်တဲ့ကိုတိတ်ကြီးညိုသွားကြီးညိုသွားတော့သူ့ရဲ့စဉ်းစားခံလေးတစ်ခုကဘယ်လိုစဉ်းစားလဲဒီလိုပုဂ္ဂိုလ်တို့ကငါကနောက်တော်ဘက်ကနေလိုက်ပါပြီရေဘူးရေချမ်းကန်းနှံပြီးတော့ပါရမီဖြည့်ရမယ်ဆိုရင်တော့ငါအတွက်အချင်းပြီးတော့မဖြစ်နိုင်ဘူးလို့သူကဒီလိုလက်ခံတယ်။အဲ့ဒီယုံကြည်ချက်ဖြင့်သူ့မိသားရှင်အစ်တော်ပြန်ကြွတော်တော်မူတဲ့အချင်းခါမှာနောက်တော်ဘက်ကနေရေဘူးရေချမ်းကန်းနှံရန်ဆိုတဲ့ဥတီချက်ဖြင့်လိုက်ပါသွားပါရဲ့။တို့ရရောက်တော်လဲဆရာတစ်ဖက်နှစ်ဦးနေထိုင်ကြတယ်ဆိုကြစို့။သူ့မိသားရှင်အစ်တို့ဝကြီးဝငယ်ပြုတ်ပြီးတော့နေထိုင်တဲ့အခါသူ့မိသားရှင်အစ်တို့ဘက်ကလည်းမိမိရဲ့တပည့်ကျော်ဖြစ်တဲ့ဒီမေကလူလင်ကိုအလကားထားပုံတော့မပေါ်ပါဘူးနော်။သမထဝိပဿနာဘာဝနာကျင့်စဉ်တွေကိုတော့ညွှန်ကြားပြတာပြေးလိမ့်မယ်လို့ညွှန်လိုက်ရပါတယ်။ဘာကြောင့်လဲ?သူ့မိသားရှင်အစ်တို့ဒီနောက်တစ်ချိန်ခါမှာသ
ဘာပင်ညတ်ညံကိုမျောမှန်းပြီးတော့ပါရမီပန်းဆင်းမြတ်နေတဲ့တရောကောင်းကြီးတူဖြစ်ချင်းကြောင့်ဘာပင်ညတ်ညံရရှိအတွက်အကြောင်းတူဖြစ်နေတဲ့ဝိပဿနာဉာဏ်ဤကိုလည်းဒီပင်ကရာဘုရားရှင်ထံမှနာဂမ်မှတ်တာပြီးမကျင်ဘူးလို့တော့မပြောနိုင်ပါဘူးနော်ကျင့်ကြံကြောက်ကိုပွားများအထောက်မှာပဲဖြစ်ပါတယ်မိမိကျင့်ထားတဲ့သမထဝိပဿနာဘာဝနာကျင့်ခြင်းတွေကိုမိမိကို အမဒန်ကြီးညိုလေးစားနေတဲ့တပည့်ကျော်တအုပ်ကိုလည်းကြာကြာနက်နက်သင်ပေးမှဖြစ်ပါတယ်ထိတ်တန်းရောက်အောင်အမထုတ်နှိမ်ပြီးမဲ့လို့အတော်အသင့်တော့အထုတ်လိမ့်မယ်လို့ညွှန်လင်းရပါတယ်နော်အဲဒီလိုဆရာတပည့်နှစ်ဦးနေရာကနေတနေ့ဘာဖြစ်လာလဲမိုးဆိုးတယောက်ကဆရာတပည့်နှစ်ဦးနေတဲ့ကျောင်းတန်ခါလေးရောက်ရှိလာပြန်တယ်ဒီမိုးဆိုးနဲ့သွားပြီးတော့ပေါင်းဖို့မိမိကလှူလင်းက လူမိုက်နဲ့သွားပေါင်းလိုက်တာပဲမုံဆိုးနဲ့သွားပြီးပေါင်းဖို့မိရကလည်းနောက်ဆုံးဒီမုံဆိုးကဆွဲဆောင်နာနဲ့သူ့မိတာအရှင်တိတ်ကိုတော်ရဲမှာပြစ်ထားခဲ့ပြီးတော့လူတို့ထံမုံဆိုးနဲ့ပြန်ပြီးတော့ပါသွားပြန်တယ်လူကြီးလူတို့ထံနေရောက်ပြန်တော့လေဒီမိတ်ဆွေရုပ်ရဲ့ဆွဲဆောင်မှုကြောင့်ပဲမိခင်ဖြစ်သူကိုသွားပြီးတတ်မိတယ်မာတုဂါရကကံပေါ့နော်အလွန်ကြီးလေတဲ့ကံတစ်ခုသွားလွန်ကျွတ်မိတ
နာမှာတည်ရှိနေတဲ့လူသားတို့ရဲ့ကိုကျင့်သီလကတော့အခုလိုအနှစ်တရားဝန်းကျင်လောက်မှာတည်ရှိတဲ့လူသားတွေရဲ့ကိုကျင့်သီလတဲ့တော့ပိုပြီးဖြူစင်လိမ့်မယ်ဆိုတာကတော့မျှော်လင့်လို့ရပါတယ်။အနှစ်တသိန်းနဲ့ဒီရေပုံရအဖြစ်ငဘသီလခိုင်မြဲတဲ့တော်ကောင်းကြီးပေါ်များတဲ့ခကြီးဖြစ်ပါတယ်။ထို့ပြင်ဒီမိဘနှစ်ပါးကလည်းဒီမင်္ဂလာဘုရားရှင်ရဲ့သာသနာတော်နဲ့နှစ်ပေါင်းတသိန်းလောက်ကြုံကြရမယ်မိဘတွေဖြစ်နေခြင်းကြောင့်ဘုရားရှင်ရဲ့အရိယာတော်ကောင်းတပည့်တော်ဝကတွေမဖြစ်ဘူးလေမပြောတော့မပြောနိုင်ဘူးနော်ဒါတော့ကျင့်စဉ်ကိုကြည့်ပါနေတဲ့မိဘနှစ်ပါးတည်းကမိခင်ဖြစ်သူကိုတွားပြီးတော့တတ်လိုက်တတ်လိုက်တဲ့အဲ့တည်းဒီမိကလူလင်မဖြစ်တယ်ထိုဘဝကနေဆုတည်ပြီးတော့မြေရောက်သွားလိုက်တာလေးသိင်ဖြစ်တဲ့ကမ္ဘာတသိန်းကာလကြာတယ်လို့အထက်ကရကတော့ဒီလိုပေါ်ပြထားပါနော်မကောင်းတဲ့မိတ်ဆွေရုပ်တဦးနဲ့တွားပြီးပေါင်းဖို့လိုက်ရခြင်းကြောင့်ဒါကြီးဒီကောင်းတဲ့အကျိုးရတာမကောင်းတဲ့အကျိုးရလားမကောင်းတဲ့အကျိုးတယ်လေးသိချင်းနဲ့ကဘာတသိကာလပတ်လုံးအပယ်လေးပုံမှကြွခွေလွတ်ခွေမရဘူးလို့ဒီလိုအထက်ကရကတော့ဖော်ပြထားတယ်နော်ကဲတို့တို့ပြောကြဆိုဘာဖြစ်လာလဲတချိန်မှာဥစဉ်တော့သူ့မိရာရှင်တဲ့ကလည်းလေးသိချင်းနဲ့ကဘာတသိခရီးကိုဖြတ်ကျော်ပြီးပါရမီတွေဖြည့်လိုက်တဲ့အတွက်သဗ္ဗညောတမ္မာတမုဒ္ဒဘုရားရှင်အဖြစ်တော့ရောက်ရှိသွားပြီတောက်ထိပ်ဒီမွန်ဇေတုံကြောက်တိုက်မှာပရင်သုံးပြီးတော့သာသနာပြုနေပြီ။ထိုချိန်ကမှတောက်ထီကကုံတန်တချို့လေသိမောခီးဖြင့်ပင်လေခီးကိုဖြတ်တဲ့အချိန်ခါပင်လေတဲ့ရောက်တော့ငါးကြီးတကောင်ကနေပြီးတော့နောက်ကနေဒီသိမောကိုဟပ်ဖို့ရန်အတွက်ပဇာကြီးဟပ်ပြီးတော့လိုက်တယ်။အဲ့ဒီချိန်ခါကျတော့မှလေသိမောပေါ်မှာပါနေတဲ့ကုံတယ်တွေကနေပြီးတော့ဂေါရမမြတ်စွာဘုရားကယ်တော်မူပါဖျက်ဂေါရမမြတ်စွာဘုရားကယ်တော်မူပါဖျက်ဆိုပြီးတော့လှမ်းပြီးတန်းတက်ကြတယ်အဲ့ဒီခါဒီငါးကြီးကဂေါရမဆိုတဲ့အတန်ကြားလိုက်တော့မှနောက်ပြန်ဆုတ်သွား။ဟိုလေးသိချင်းတဲ့ကဘာတသိန်းတက်ကဒီပင်ကရာဘုရားရှင်ကနေနောက်တစ်ချိန်ဂေါရမအမည်ရှိသောဘုရားရှင်ဖြစ်လိမ့်မယ်ဆိုတဲ့အပြာဒိစကားနားထဲမှာလာပြီးတော့ကြားနေ။ကုသကောက်ဖို့ဒီဘဝတစ်ခုမှာအနည်းငယ်ပင်ဖြစ်ခြင်းဖြစ်ပါလိမ့်နော်။မန္တရဝဇ္ဇဒုက္ခမှာထုတ်ဆောင်ကဲတင်နိုင်တဲ့စွမ်းအားအပြည့်အဝရှိအောင်သာမိမိကထူထောင်ထားပါ။အနည်းငယ်သောကုသသည်ပင်ကရဝတယောက်ကိုသန္တာဝဆင်းဒုက္ခမှလွတ်အောင်ကျွတ်အောင်ထုတ်ဆောင်ကြတင်ပြည့်နေတဲ့ဆွားရည်ရှိပါတယ်အဲ့ဒီသင်္ခါကြတော့မှဒီငါးကြီးလဲဩငါ့ရဲ့ဆရာသူ့မိတာရှင်သည့်ဒီပင်လူလောကမှာဂေါရမအမည်ရှိတဲ့ဘုရားဖြစ်နေပြီကိုဆိုပြီးတော့ဂေါရမဘုရားရှင်ရှိရာဖြစ်တဲ့လူလောကရောက်ချင်းတဲ့စိတ်ထားဖြင့်နေလိုက်တာမကြမီအတွင်းငါးဘဝကဆုတည်ပြီးတော့နောက်ထပ်ဒီမှာအမျိုးကောင်းသားလေးတူတာဖြစ်ပါတယ်အချင်းတန်အရွယ်ရောက်တော့သာသနာဘောင်ဝင်ရောက်ပြီးရှင်ယံပြုတ်တယ်။ရှင်ယံပြုတ်ပြီးမြတ်စွာဘုရားကိုတော့ပြီးဖူးမြော်ကြောက်လိုက်တော့မြတ်စွာဘုရားကသူ့ကိုကြည့်။ဓမ္မရုရှိတဲ့သူ့နာမည်ကဘယ်နဲ့တုန်းဓမ္မရုရှိမင်းနဲ့ငါနဲ့မတွေ့ရတာအမတန်ကြာသွားပြီကိုဆိုပြီးတော့မြတ်စွာဘုရားကအမင်းရှိတယ်။ဘယ်လောက်ကြာလဲ။လက်သိချင်းနဲ့ကဘာတသိကြာသွားတယ်နော်။ဒါဘာကိုအခြေခံလဲ။ပြောချင်တာကလူမိတ်နဲ့ပေါင်းတဲ့အတွက်ရရှိတဲ့
အကြည့်ဒါကိုလည်းအခြေခံတယ်ပညာရှိသရောကောင်းတဲ့ဘုံဖော်ရအကြည့်ကြောင့်ရရှိတဲ့အကျိုးကိုလည်းအခြေခံပါတယ်နောက်တစ်ခုကတော့လူတို့တဲ့အနှစ်တသိန်းတန်းလောက်မှာတည်ရှိနေတယ်မိခင်တို့ကိုတရားရဲဆိုတာမမှန်ခံယူချက်တယ်တော့မတတ်နိုင်ဘူးခုလိုပေါ့နတ်တိမာတာနတ်တိပိတာဟောအမေဆိုတာမရှိဘူးအဖေဆိုတာမရှိပါဘူး အမေဖို့မမကောင်းတာပြုလို့အဖေဖို့မမကောင်းတာပြုလို့မကောင်းကြုံမရနိုင်ပါဘူးဆိုတဲ့ဒီခံယူချက်မရှိဘူးလို့မပြောနိုင်ဘူး။မှားရင်လည်းခံယူချက်။ဒီမှားရင်လည်းခံယူချက်တစ်ခုကိုလက်ခံထားလိုက်တဲ့အတွက်သဘုတ်ကိုဒီတည်းအချမ်းမဲနဲ့ငရဲဆိုတဲ့ဘုံဘွားကြီးတစ်ခုကသူ့ကိုလှမ်းပြီးဖိတ်ခေါ်နေပြီးဖြစ်ကြနေပြီ။ဖြစ်ကြလိုက်တာမှဒီငရဲမှာသူဘလောက်ပျော်မွေ့နှိမ့်ချရမလဲ။လေးတင်ခြင်းနဲ
ကျင့်တဲ့ကဘာတဲ့အတွင်းပါရမီဖြစ်လိုက်တယ်ဘုရားဖြစ်တယ်တအုပ်ကဘုရားဖြစ်တော်လဲတအုပ်ကငါဖြစ်တုံးပဲရှင်နေသေးတယ်ဘာအခြေခံလဲဓာတ်အခြေခံလဲတအုပ်ကပါရမီဓာတ်လို့ခေါ်ဆိုအပ်တဲ့ကုသိုလ်ဓာတ်တွေကိုမင်းပြုတယ်တအုပ်ကအကုသိုလ်ဓာတ်တွေကိုမင်းပြုရဲ့ပြုလုပ်ခဲ့တယ်တအုပ်ကတမာတိတိခံယူချက်ရှိကြတဲ့တအုပ်ကမိစ္ဆာတိတိခံယူချက်တဲ့ရောက်သွားတယ် တဲ့ဥကသမာဓိတိခံယူချက်ရှိကြတဲ့တဥကမိစ္ဆာတိတိခံယူချက်တဲ့ရောက်သွားတယ်တဥကပညာရှိသူတော်ကောင်းနေတဲ့ဘုံဖို့ရှင်တွဲမိဝဲရှိကမိတယ်ဒါကြောင့်ဒကာကြီးလူမိတ်နဲ့ပေါင်းခြင်းကြောင့်ရရှိတဲ့အပြစ်တည်တတ္တသာတာအပြင်းမျိုးဟုတ်သလားမဟုတ်ဘူးဒါတိတ်ကြောက်ကောင်းနော်ဒါကြောင့်လူမိတ်ဆိုတာကဘာဖြစ်လဲဒုံနယောတရားတော်ဟောတိသမာဝုဒ္ဓဘဂုတ်ပတိဒါအဂိတိရှင်တိတ်ကြောက်နေ ဒုံနယောနိမလမ္မာကိုတရားတော်အထွတ်အမြတ်ထပ်တတ်ဒီဟောဒီဖြစ်နိမလမ္မာကိုမှဒီလူမိုက်ကအထွတ်အမြတ်ထပ်တတ်ဒါတော့အရှင်မြတ်ဒီလိုဆိုရင်နိမလမ္မာနိမလမ္မာတပည့်တော်တို့ဘယ်လိုခွဲမလဲဒီလိုတော့ဖြစ်ရင်ရှိနော်ဘုရားတို့သာသနာတော်ကဘုရားရှင်ဟောထားတဲ့အနှစ်ဒီတာနိမလမ္မာနိမလမ္မာခွဲတဲ့စနစ်ဖြစ်ပါတယ်အလုံးကြားဘူးတဲ့လမ်းမဂ်ခင်ခေါ်တယ်မဂ်ခင်ဖဏပါရှိလဲရှိခါ ဘုရားဗာဒာရေလို့ဖြစ်လာပြီသာသနာတော်ကိုယုံကြည်ပြီးဆိုရင်တော့ဒီမဂ်ခင်ဖြစ်ပါအကြောင်းတော့တည်ထားတဲ့နော်ဗာဒီနဲ့မဂ်ခင်ဖြစ်ပါသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိအဲ့ဒီနဲ့ထိတဲ့ဆန်းကျင်ပဲမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝမိစ္ဆာဝါယမမိ
لانه لو اجد انك تمدد لانك لك لماذا مثل لانك لك لانه مدوكه يردي تمدد بابو تمدد يقول كنك نبيوني نوكه نيانا توكا دموديا نيانا توكا نيرودي نيانا توكا نيرودا كاميني ابدي برايا نيانا توكا تسعتي نياني تمدد تموريا تزاغو تنيرة نياني ماما ديتي نيرودا تزاغو تنيرة نياني ماما ديتي ميغا تزاغو تنيرة نياني ماما ديتي ماما ديتي أجانزا آسيا كوالاية بنميوتي لأ لنيو دي لنيو قوبة سدو تزا داما ديتي لو دي لو لكور دي سدو تزا داما ديتي لو بيولاية داما ديتي خودميا آلون دي سدو تزا داما ديتي ما لابي أقونو اوداي بار كما ذكر داما ديتي سراغو مشيبولا لو مي ارى دموريا تزاغو حوتين منزا تيري داما ديتي دي كما ذكر داما ديتي دي ما اجون ويني نا تنيا فين كما ذكر داما ديتي غنغاية اجو قد وين يوجي نيرا داما ديتي دي دموريا تزاغو حوتين منزا تيري داما ديتي سيني ما لابير اوفين طابار نا زانا داما ديتي دو ويبادنا داما ديتي دو مشيرا اولا لو مي اشي بار أري زانا داما ديتي رو ويبا دانا داما ديتي رو دوكا ديسا سينما ألو أجون وين باجان دوكا زان ديا دي ويبا دانا نياني لدني دفو آفيا دوكا ديسا ميا جان باجان لأ
ဒီပြနတန်နှိမ့်စေတန်ကြောင့်တရားမစဲလွန်စင်ရည်ဟောဒီပြကတရားဆိုရင်ဆုံးမထားနော်ဖြင်းချင်းပြချင်းတန်ကြဖြင့်အမျက်မပြနှိမ့်ပါနှိမ့်စေခံရသည့်အတွက်ကြောင့်ဒုက္ခမြည်တယ်ဇန်တရားတွေလည်းဖြင်းချင်းပြချင်းတန်ကြဖြင့်နှိမ့်စေခံရတယ်ဝိပါဒဉာဏ်တွေလည်းဖြင်းချင်းပြချင်းတန်ကြဖြင့်နှိမ့်စေခံရတယ်ဒါကြောင့်တို့လည်းဒုက္ခဒိသစင်းနေမှာအကုန်လုံးအကျုံးဝင်ပါတယ် ဒါကြောင့်ဇာနာသမာဓိတိဝိပါဒနာသမာဓိတိတွေလည်းဒုက္ခသစ္စာရှင်းနေမှာဝင်နေတော့သမာဓိတိခေါ်တဲ့မြတ်တွေသူတို့သစ္စာသမာဓိတွေထဲမှာလာပြီးအကုန်လုံးပေါင်းစုံသွားတာပေါင်းစုံသွားလိုက်တော့ကဲဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ဒီသမာဓိတိလို့ပြောခဲ့ရင်ဘာကိုဒုက္ခသစ္စာခေါ်သလဲသံခိတေနပင်စုပါဒာနဲ့ခန္ဓာဒုက္ခအကျဉ်းချုပ်အဖြစ်လိုရင်းတို့ချင်းပြောခဲ့မယ်ဆိုရင် ဥပါဒာနဲ့ခန္ဓာ၅ပါးဒုက္ခသစ္စာဘာဒီဒုက္ခသစ္စာလဲဥပါဒာနဲ့ခန္ဓာ၅ပါးအဲ့ဒီလောက်တော့ယောဂီပုဂ္ဂိုလ်ကမှတ်ထားတတ်ဖို့လိုတယ်နော်မိမိတို့ကဒီသစ္စာ၄ပါးကိုသိအောင်ကြိုးပမ်းရတော့ကြိုးပမ်းရတော့မယ်အပိုင်းမှာဘာကိုဒုက္ခသစ္စာခေါ်တယ်လို့မှမသိထားဘူးဆိုရင်ဒီဒုက္ခသစ္စာသိအောင်ငါကြိုးပမ်းမယ်ဒုက္ခသစ္စာဒီကဘာတွေဆိုတော့မှသိမထားဘူးဆိုရင်ဘယ်လိုလုပ
man kain de na visu bara ne kanda dukkha ya a jin jau a phi upadana ne khana nga ba di ba disa le dukkha disa dia ba le upadana ne khana nga ba rupa upadana ne khanda vedana upadana ne khanda tinnu upadana ne khanda sankhara upadana ne khanda vinyana upadana ne khanda ba na ba le nga ba ba ko khanda kho le Above as a body bustle, Tadre, Pido Matu. Above as a go cana corresura. Bago Uba dana colle. Then I did you gani, Nanga Halo, so you have chidde. Above as a chidde, Nagugo Uba dana, Pilocora. Then I did you gang, Nanga Halo, swear, Yodiagole, Nalo swear, Nahalo swear. We're not in Yanagara when you need that or let Rariga, Nalo swear. Nahalo, sir. Ain't no nga halo, then I did of your lands where you are chinned at the Kanangavago, Uba dane Kanangavalo, Luko. Ain't no about a Zuzraga, Bari Bazu Tadre, the Baina Badalo, Jazzy, Gororanga, Kanawaga, Dio Balido, Kanda, Dodama, Adija, Sinta, no? Young is a Ruba Adida Nagada, Bisobana, is that Dawa Bidawa, Olari Gawa, Dukumawa. Inawa benida wa yang dure dan indi kewa. Lado uba dan yang hoja di rupu badane khando. Adi yudhya. Pesokban yudhya. Anaga yudhya. Izzada yudhya. Bahida yudhya. Kalau cili. Adi yudhya nasa isimyo. Anaga yudhya nasa isimyo. Pesokban yudhya nasa isimyo. Is that that Yodia, Yogyamima, Makwebe, Joy, Nesen, Simu? Queja, Yoga, you know, Yogyama, Nesen, Konamio, Mimama, Nesen, Konamio. Veda, Yodia, Yogyamima, Makwebe, Joy, Nesen, Simu, Honoma, Queb, Joy, eh? Yogyama, Nesen, Konamio, Mimama, Nesen, Konamio. All that you got called it, Yoin Jandan, Yodiaga, Sandamio. Bukuma called it, Dimwe Nunyan, Yodiaga, Sichamio. Yonazai Shibba Lao Da Dita Bo Dure, no? Eta di Yonazai Shibba Re Ma, Yasi Aji Na Aji Na Kao Ji, Lea Ji Go Ji Khore, Badada Aji Yau Ngam Yoga, Olari Ka Yau Lu Khore. Yubha Yau Da Da Yau Ganavara Da Yau Pada Ba Yau Da Khosu Ate, Asin, Ata, Anna, Ayada, Adwe Iti. Eri Aya Yau Khunaku, Adwe Iti Sraga, Batawi, Tezo, Waya. Ku Lakhli Na Tita Re Niya, Nene Ayong Sa Jiwa. Tidak ada niama mara itu boleh tinai. Tapi apa macam ni dia coba tinai. Bura ira tinai. Tahu ni do ni ra tinai. Tapi tiada tinai ni yobi. Betawi tizo wayo tidak tunggu. Tangguh pada bayu lukor. Ari aji yuk ngaku ni. Ayu yuk kunaku naku bangku alariga. Yuin jenah ni yuk. Tapi lo dulu ko yuin jenah ni lo jual. You need a yoga water, a bogoy, a dinaman, ten lem, yin lem, look, gendan, nilo,
ဟောလာရိကယုတ်လို့ခေါ်တယ်ယုတ်နေစေရှင်ပါတယ်မာဒီဟောလာရိကယုတ်ဆက်နှုတ်နှုတ်လိုက်ဉာဏ်နေတဲ့ယုတ်တရားတွေကိုဒုက္ခမယုတ်လို့ခေါ်တယ်ဆက်ချက်ခုရှိနော်နောက်တစ်ခုဟိနပဏိတဟိနယုတ်ညာနဲ့ယုတ်တရားအကုသိုလ်ရဲ့အကျိုးဖြစ်နေတဲ့ယုတ်တရားတွေကိုဟိနကုသိုလ်ရဲ့အကျိုးဖြစ်တဲ့ယုတ်တရားတွေကိုတော့ပဏိတတဏိယဖြင့်အကုသိုလ်ရဲ့အကျိုးတရားတွေနဲ့ရှင်တွဲပြီးဖြစ်
ရှင်နေတဲ့ယောဂဝဇ္ဇာပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့နိဂတ်တဲ့ယုတ်စရာကဘယ်နှကောအောလာရိကယုတ်ဒီပဲဘုရားကကျုလို့ခြင်းလွဲမြင်လွဲတယ်ရှင်နေတဲ့ယောဂဝဇ္ဇာပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့ဝိရယုတ်စရာကဒုရနော်ရှင်နေတဲ့ယောဂဝဇ္ဇာပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့နိရယုတ်စရာကမန္တိကနိရယုတ်ကအောလာရိကယုတ်ဝိရယုတ်စရာကသူခမယုတ်ဒီနော်ပေါင်းလိုက်တော့ဘ
ไอ้ 20 မျိုးသောအကျင့်ဖြင့်ဒီနေ့ဒီအစုဘုံကတာတဝအာတောတရားတို့အယုံယုံရ၃၀ခုမြင်မြင်အပြည့်မှလည်းသိရှိမယ်ဥပါဒာနိယတဏှာဒိဋ္ဌိတို့ဖြင့်ငါငါဟာလို့လှမ်းပြီးစွဲယူရလဲဖြစ်ခဲ့မယ်ဆိုရင်အဲ့ဒီ 12မျိုးသောအကျင့်ဖြင့်ဒီနေ့မှတ်သားမှုသင်္ချာတရားအစုအပေါင်းကိုသင်္ညုပါဒနဲ့ခန္ဓာ 12မျိုးသောအကျင့်ဖြင့်ဒီနေ့ဝေဒနာခံစားမှုအစုအပေါင်းကိုဝေဒနုပါဒနဲ့ခန္ဓာ 12မျိုးဖြင့်ငါငါဟာလို့နှံစွဲယူရတရားတွေပဲဖြစ်တယ်အဲ့ဒီတရားအလုံးကိုဘာလို့ခေါ်လဲဥပါဒါနဲ့ခန္ဓာတွေလို့ခေါ်တယ်အဲ့ဒီဥပါဒါနဲ့ခန္ဓာ၅ပါးသည်သစ္စာဒေသနာတော်နိယဘာသစ္စာလဲဒုက္ခသစ္စာတရားထိုဒုက္ခသစ္စာအမိရတဲ့တစ်ဖြစ်တစ်မျိုးသောအကျင့်ဖြင့်ဒီနေ့ဒီဥပါဒါနဲ့ခန္ဓာ၅ပါးကိုသိနေတဲ့ဉာဏ်ကိုဘာဉာဏ်ခေါ်လဲဒုက္ခသစ္စာကိုသိနေတဲ့ဉာဏ်
အဲ့ဒီတော့ဒီသမာဓိကြီးစီးရင်မှာပေါ့ကြည့်လိုက်မယ်ဆိုရင်အတိတ်ခန္ဓာ၅ပါးလည်းမပါဘူးလားပါနေတယ်ပိစ္ဆုတ်ဘာခန္ဓာ၅ပါးလည်းမပါဘူးလားပါတယ်အနာဂတ်ခန္ဓာ၅ပါးလည်းမပါဘူးလားပါတယ်အဲ့ဒါဟာလမ်းမှာမယ်စကားကတော့အစွန်းတော့မလွတ်ဖြစ်တော့မယ်နဲ့တူတယ်နော်လမ်းမှာကိုလမ်းမှာလွတ်ပြခဲ့ရင်တော့ဒါပုံစံကြပါမလားမကြဘူးဓာတတိထားကြနော်အနေယနေယတိဒုံမေတော့အတုရာယနိယုံဇတိ
Nima Lama Godia do Atomia Taradi Hotisi, Nima Lama Godoga Atomia Tar. Conaga, the third of Yoda Achia Afi, Dinire Uba Dane Kanangava God.